ထဲကျိုးလေးတွေသာပြုတ်စီစိတ်တွေစီလွင့်ပြစ်လိုက်တဲ့အခါကောင်းကင်ရန်ဓာတ်မို့သားတဲ့လူချင်းကြီးသာသက်သက်တခုဖြစ်လာကောင်းကားတော့ဤစိတ်ငါတယောက်ချဲကျဲရွေကိုခုပြီးကြိုးလဲသည်လွယ်လွယ်ဤတဲ့ကြောင့်မတော်သေးခင်ယူကြည်စမ်းဒီပန်းတော့တွေ့ရမယ်ဟေးဒီပန်းတော့တွေ့ရမယ်ကျင်းရမယ်ဖန်ဆင်းလဲလက်တွေဟာတို့ရာကုန်ပြစ်စင်နေတဲ့ကျင်းရတာစေသားတဲ့စွိုင်းဟာဘာလို့တော့စိတ်ကလေးတွေငါချွေယူပြီးမြင်သာစွာနိုင်ရှိုင်လိုက်တဲ့အခါတင်နာမဲနဲ့ပြည့်ရတိုင်းမှာသင်ပေါ်လာကြအလုံးနေနေတာဟေးအလုံးနေနေတာဒီစင်နေတိုင်းလောရတဲ့ဘက်ကိုချိန်နိုင်အောင်လို့ဒီချိန်ဆိုတန်တားကြည့်လိုက်ပါမြင်ဆောင်တဲ့ကြီးကတည်းကလည်းပြန်ပတ်စား